ตาဒီနေ့၄ခုတင်မှာနံပါတ်1တရားဘာလဲဆိုတော့ verb နဲ့နွန်သေးဥပေါင်းထားရတဲ့တရားစာអក្សរလေးជីနေပြီអក្សរអត់មရှိគឺបုံလေးជីနေပြီបងเนาะအာနွန်သေး하자တော့សោរទៀតត نين ឡាននេះឡောက်យកមែនเนาะနွန်သေးក াজা တော့ဘာလဲဆိုတော့ तू อ่ะဟိုតោចោរတို့ ᄇ េមែတို့សិនឌឿនတို့ច្បាស់នោះអីណាទិញគ្នាရတယ်មែនလား level 1 2 3ឡောက်មកទិញគ្នាရတယ်နွန်သေးဆိုរဲတရားឧទិដ្ឋិបែងអាចတော့តោចោរគេភិនណែន ᄇ េមែគេភិនណែនសិនឌឿនគេភិនណែនគេဆိုတာក အဲတကယ်တမ်းကျတော့ဒီလိုမျိုးဒီမဒီနေ့ဒီညမှာသင်နေစင်တာအဓိကဝကြဇက်ဆိုတဲ့အနေနဲ့သင်နေတာတောကြဆိုတဲ့အိဓိပယ်ကလည်းရှိခဲ့တယ်မရှိဘူးမဟုတ်တော့ဒါအရင်တော့ကအရင်တော့ကသင်ထားတဲ့ပုံစံအခုလက်ရှိခေါင်းထဲမှာအကုန်လုံးရှင်းထားလိုက်ပြီးတော့မှတ်ထားစေချင်တာကနင်းတဲ့အိဓိပယ်တည်မရှိဘူးကျွန်တော်တို့အခုသင်နေတာအိဓိပယ်ရှိတယ်ဆိုတာထက်ဝကြကိုတစ်ထောင်နားတဲ့အခါမှသုံးတာဝကြကိုဝကြနှစ်ကြောင်းတစ်ခါတည်းပြောတော့မယ် တော်တော့မဲ့အခါမှာပထမဝကြပြီးွားရင်လူကစကန်ဝက်လောက်နားချင်တယ်မြမစကားမှာအဲ့လိုနားတဲ့အခါမှာနွန်သေး ਉ တုံးလာเนาะအဲ့တော့တစ်ထောင်းနားတာဝကြဆက်ဒါမှမဟုတ်ရင်ဝကြရဲ့အဆုံးမှရှိရင်တော့ဝကြအဆုံးသက်ပေါ့เนาะဝကြဆုံးသက်ဖြစ်နေတုံးလို့ရတယ်နောက်ပြီးတော့အောက်မှာဇရာခွက်လေးနဲ့ပြီးထားတာကကြတော့ဘာလို့ဆိုလို့ရှိ ན་ လို့ဆိုအပေါ်တချောင်းကဝကြဆက်အနေနဲ့ဝကြနှစ်ချောင်းရဲ့အလဲမှာသုံးတဲ့အခါသုံးတဲ့ပုံစံဖြစ်ပြီးတော့အောက်ကကြတော့ မာ yo လေးတွေထည့်ထားပေးတယ် full stop လေးတွေထည့်ထားပေးတယ်ဆိုတာကဝါကြအဆုံးသက်ဆိုတာကိုဆိုလိုချင်တာပေါ့เนาะဝါကြအဆုံးသက်အနေနဲ့သုံးမယ်ဆိုရင်လည်းသုံးလို့ရတယ်ပြီးတော့ဝါကြအလယ် mass water set အနေနဲ့သုံးတယ်ဆိုရင်လည်းသုံးလို့ရတယ်လို့ဆိုလိုချင်တာပါပြီးတော့ av ဆိုတာကတော့ action verb ကိုပြောတာပေါ့เนาะ action verb လှုပ်ရှားမှုပြကြိယာတွေဆိုရင် तू ਆ nun သည်ဆိုတဲ့စပုံစံနဲ့သုံးပေးရတယ်လို့ပြောထားတာပြီးတော့ qv ကတော့ quality verb quality verb ဆိုတာကဂုန်ရေပြကြိယာပေါ့ လှတယ်လို့တော့ချောတယ်လို့စသဖြင့်ဂုံရပြကရိယာဆိုရင်ອຸນນະ தே ਨੇ ຕົງຫ არა အဲ့ကောင်မလေးຫຼາလာဆိုຫຼາတော့ຫຼາတယ်だပေမဲ့ nga style မဟုတ်ဘူးအဲ့လိုမျိုးပြောရင်ဗາလေမြန်မာစကားစဉ်းစားကြည့်ဒါဝါကျနှစ်ຈောင်းပဲเนาะຫຼາတော့ຫຼາတယ်ဒါပေမဲ့ nga nga အကြိုက်တော့မဟုတ်ဘူး nga style တော့မဟုတ်ဘူးအဲ့လိုမျိုးပြောပါပေါ့အော်ຫຼາတော့ຫຼາတယ်ဒါပေမဲ့ nga style တော့မဟုတ်ဘူးလို့ပြောတဲ့အခါမှာလှတော့လှတယ်ဆိုတာကမြန်မာမှာပြောလိုက်ရင်တကြောင်ပြီးသွားပြီ။ဒါပေမဲ့ကိုရီးယားမှာအဲ့လားတကြောင်ပြီးသွားတယ်လို့မ言うစပါနဲ့။နောက်တကြောင်ကိုတဆက်တည်းပြောတော့မဲ့အခါမှာအလယ်မှာစကားဆက်အနေနဲ့နန်သေးကိုသုံးတာ။ Quality verb ဆိုရင်ဂုန်ရပြကြိယာဆိုရင် un na သေးကိုသုံးပြရတယ်။အတတ်ပိုင်းတော့ un the ပေါ့အတတ်မပိုင်း na the ပေါ့နော်။နောက်တစ်ခုက v2 ဆိုတာကခြားတော့အတိတ်ကာလကိုပြောချင်တာပါ။ verb 2ပေါ့အလွယ်ရေးထားတာပေါ့နော်။ verb 2ကိုပြောချင်တာအတိတ်ကာလပြ။ तू आ जा တော့ 2000တော့ဘလို့သုံးလဲဆိုတော့ onunde နဲ့သုံးပြရတယ် onunde ငါသွားခဲ့တယ်ငါသွားလိုက်တယ်ငါသွားလိုက်တော့သူတို့တွေထမင်းအောင်စားနေကြပြီငါရောက်သွားတော့သူတို့တွေထမင်းအောင်စားနေကြပြီအဲ့လိုမပြောရင်ငါရောက်သွားတော့သူတို့တွေထမင်းစားနေကြပြီလို့ပြောရဲအခါကြချင်းကိုရောက်သွားတယ်ဆိုတာ v2 ဖြစ်သွားတယ်ဟုတ်တယ်မလားကိုရောက်တာကိုသွားလိုက်တယ်ဆိုရင်အမှုကပြီးသွားပြီဆိုတော့ v2 ဆိုရင် 얻는데, <목소리도> 내더라. 내가 갔는데 다들 먹고 있어. 벌써 먹고 있어. 내가 갔는데 다들 벌써 먹고 있어. 알림표라. 내가 갔는데 다들 벌써 먹고 있어. 알림표래 가자. What do you s t 얻는데 우동비야래. 니 아마 얻얘 봉선 괴리로 좀아 미타비라고. 너좀 하루 아 어여 얘 뛰우리 데모봐래 너 얻는데 심해, 얻는데 심해, 안는데 심해. အဲ့တော့ပုံစံခွဲတွေကိုတော့အခုကျမတို့ကအမြင်တန်းဖြစ်တဲ့အတွက်ကြောင့်မို့လို့သူ့ရဲ့မူခွဲလေးတွေ ठी တော့ကျမမရှင်းတော့ဘူးเนาะအော့တစ်လုံးမြင်မဲ့ဆိုရင် v2 လောက်တဲ့ပုံစံတွေအကုန်လုံးတော့တိနေရမှာပေါ့เนาะအဲ့တော့ on the ရတော့ออ ye ad ye yot ye အစားကျမຕະလုံးထဲရေးပေးထားတာ v2 ပုံစံပေါ့ပြီးတော့ future ကကြတော့ vf လို့ရေးပေးထားတယ်အဲ့ဒါကဟိုအနာဂတ်ကာလပေါ့ အနာဂတ်ကာလကိုပြောချင်နေဆိုရင်တော့ dual blue ၃၀လဲဆိုတော့ get nunde နဲ့ຕ້ອງရတယ်။ဒါဆိုရင်ကျမတို့တတိထလိုရပါတယ်ဗါလဲ။ဥလတဲ့ကိုမသုံးနော်ဥလတဲ့ကိုမသုံးဘူး get nunde ကိုသုံးတယ်ဆိုတာတိပိထားရမယ်။နားလည်မလား။အဲ့ဒီတော့အောက်ကဝကြကကြတော့ဝကြအဆုံးသက်အနေနဲ့ full stop ပေါ့ဝကြကဘီးဆုံးတဲ့ပုံစံနဲ့ຕ້ອງလာဆိုရင် तू आ nunde မှာຢູ່ ठे သုံးလို့လည်းရတယ်ຢູ່မ ठे သုံးလို့လည်းရတယ်ຢູ່ ठे လိုက်ရင်ဘာဖြစ်သွားမလဲຢູ່ ठे လိုက်ရင်ပို့ပြီးတော့ โอยินเจเรวาจาဖြစ်သွားမှာဗောเนาะရိုးမပါဦးဆိုရင်တော့သူอ่ะဒါကဗမာပေါ့တငယ်ချင်းချင်းချင်းတောင်းမွန်ကိုထပ်ငွေတွေကိုယင်းหนี้ဆိုาပြောတဲ့လေတန်ပုံစံဖြစ်သွားမှာဗောတနည်းအားဖြင့်ယင်းหนี้ล่ะလည်းဖြစ်နိုင်ねย้ายน่ะလည်းဖြစ်နိုင်တာဗောเนาะရိုးပါတာเนี่ยမပါတာเนี่ยအဲ့လိုกว่าတယ်ဒါကတော့ဟိုအကုန်လုံးလည်းသိကြပါတယ်เนาะကျွန်မเนเน่အစားပိုင်းတော်တော်မို့လို့เนเน่လေးဟိုအသေးစိတ်လေးရှင်းပြတာဗောเนาะအဲ့တော့နุนသေးကိုကျွန်မဆိုလိုချင်တဲ့ အ되ပဲမရှိပါဘူးဝကြဆက်ပါပဲ तो မဟုတ်ရင်ဩဝကြအ송တတ်ပါပဲဆိုတဲ့ပုံစံကိုဥပမာဝကြကိုကြည့်ကြအောင်ဥပမာမှာသူဗာရေးထားလဲဩဒီကအဖါ서오셨어요အဲ့ဒါကလေ listening 메곤เนาะအဲ့ဒါအော်ဒီဝကြလွယ်လိုက်တာဒီလောက်ဆိုငါဖြိနိုင်နေတယ်ဆိုတော့ဒါကတော့ပထမဆုံးနံပါတ်1ရတာလွယ်တယ်နောက်ပိုင်းကျရင်ခက်လာတာသူက level 3 4 5 6ကို메곤တစ်စုံနဲ့မှပေါင်းမိမေးတာဖြစ်တဲ့အတွက်ကြောင့်မဟုတ်လို့메곤ပုံစံ دي အစပိုင်းမှာအရင်လွယ်ပြီးတော့နောက်ပိုင်းမှာအရင်ခက်ပါတယ်အဲ့ဒီတော့အခုဝကြက အစပိုင်းကနေဒီမှာယူလာတဲ့ वजह အဲ့တော့အစပိုင်းကဘယ်လိုရေးထားလဲဆိုတော့အော်ဒီကအပါဆော오셨어요꼴리아스တိုင်နဲ့ဘာသာပြန်ရအောင်ဗေနီယာကနာလို့လာခဲတာလေပေါ့ဒါတိုက်ရိုက်ဘာသာပြန်တာပေါ့နော်ဗေနီယာကနာလို့လာခဲတာလေဆိုတော့မြန်မာမာကျတော့မြန်မာမာကျတော့ဆရာဝန်ကဘယ်လိုပြောလဲစိတ်ကန်းသွားရင်ဘာဖြစ်လို့လဲပြောပါအောင်အဲ့လိုမျိုးပြောမှာပေါ့နော်အဆရာဝန်တွေတော်တော်များများတော့မြန်မာနိုင်ငံမှာတော့ထားပါတော့အဲ့လိုမျိုးဆရာကြီးတွေပေါ့နော်ထားပါတော့အဲ့တော့ 어디가아파서오셨어요?쓰라가바피를래서요.မြန်မာမာတော့ဘာဖြစ်လို့လဲ?ဘာဖြစ်လို့လာတာလဲလို့မေးတာပေါ့နော်။ဘယ်နာနာလို့လဲလို့တော့မပြောဘူးပေါ့။ကိုတရားအနေနဲ့ပြော면서요နော်။ဘယ်နာကနာလို့လာတာလဲ?어디가아파서오셨어요?ဘယ်နာနာလို့လာတာလဲဆိုတော့배가아파서왔는데요.배가아파서왔는데요.ဘိုင်းနာလို့လာခဲ့တာပါ။ဘိုင်းနာလို့လာခဲ့တာပါဆိုတဲ့ည iyama ဒီည iyama 어눈데요가어어장빠져서되게별에야바래.애로래ပြောလို့ရတယ်.နောက်တစ်ခု가저마보여래.배가아송답베.เนาะ.배가아송답베.배나로라개다바.배가아파서왔는데요.배가아파서왔습니다.네,어두우회버.때니아피보여.스미니다는뭐보여친고양지땡넙니ဖြစ်နေ래.내내리요봉산리네내내리호됴됴됴됴리누누냐냐리보여친네서인어.배가아파서왔는데요.애로보여려. 배가아파서왔는데요루별에가면오눈대요의어댑회가저တို့원래동아뜬부레떠쪽을에피내네비매를에피내네신드윈을에피내네ဟုတ်ပါတယ်အဲ့ဒါလဲဟုတ်တယ်ဒါပေမဲ့배가아파서왔는데요그래서오자니아마눈대요가အချောင်းပြချက်မဟုတ်ဘူးတကယ်အချောင်းပြချက်ကဘာလဲ아파서အချောင်းပြချက်အစ်စ်က아파서လို့ပြောတာ아파서아파서မှာပါပီတာအဲ့တော့ကျမဘာပြောချင်တာလဲဆိုတော့ 눈데요유사라갔습니다.봉산이됐어라봐.넘버1ဥပမာမှာဆိုရင်눈데요요디그냥습니다안에똑같아요.응?눈데요냈습니다안에어두두베로ပြော려야.나어장ပြချက်လည်းမဟုတ်ဘူး.비매서လည်းအဓိပ္ပာယ်လည်းမဟုတ်ဘူး.신륜ဆိုတဲ့အဓိပ္ပာယ်လည်းမဟုတ်ဘူး.디배가아파서왔는데요그래보자마눈데요와ကျွန်တော်들ငငယ်둥아အရင်ဆုံး level 2လောက်မှသင်ခဲ့မှုတဲ့떠쪽လည်းမဟုတ်ဘူး.비매လည်းမဟုတ်ဘူး.신뇌လည်းမဟုတ်ဘူး.바래서라와짜어송다습니다.베.나 배가아파서왔는데요그래오자마아어정쩡하게뒤병나시다로아파서왔어마시다เนาะ눈대요는못사요.아이러나빠이마저마와자리고다이얍바다마변나고다 प्रथमो ဆု <S <S ံး와자게되자자몰로나래뢰အောင်လို့다이얍바다ပြင်ရင်တော့ဒီလိုသွေဝိုက်ပြီးတော့အလင်းသိင်းတို့ဘာသာပြင်ရင်တော့ဒီလိုဆိုပြီးနှမျိုးပြန်ပြထားတယ်။바플로လည်း바이나လို့ပါဒါလိုရင်နေပေါ့เนาะ다이얍바다ပြင်ရင်တော့배나가나လို့လာ게다래 어디가 아파서 오셨어요? 배가 아파서 왔는데요. 바이날로 라다바. 두디야와자지게 아노. 두디야와자자로 청소 다 했는데 설거지 좀 도와줄까요? 아러 단시고다하다수라가ตะลงชินบาดา떵 아롱 넣라이다 버. 아롱 넣라이데스라 넣삐비루 됴라. เนา 딴시에고로비비로 비어라 청소 다 했다 다 했다 소위 인사리바리 일해봐 인사 비도 한번 러비어며 다 했다 러비어마법 어 아이러 청소 다 했다 딴시이비도한비로 비어라 딴시에고어꿩 럭라이트 소라가 딴시 러비비 로 비어라 깨는데 소라옹에 나비 왓주 소라두와 사나러운는데네버너 청소 다 했는데 설거지 좀 도와줄까요 설거지 빨간세친 좀내내라고도와줄까요꾸니베야มหล아도와줄까요꾸니베야มหล아도와줄까요꾸니베야มหล아좀도와줄까요가는내내라고는꾸니베야มหล아봐내내꾸니베야มหล아설거지좀도와줄까요방간세다오내내꾸베야มหล아소러가디니아마눈데오주마로바네바다떵믈래떠잡라센띡라베매라모허우노디니아마눈데디 ဒီတိုင်းပဲ ወ ကြနှခုဆက်ထားတာသူစကားနှခုအောင်ဆက်၃0ထဲပြောသွားတာစကားနှခုအောင်၃0ထဲပြောသွားတယ်ကိုဝိရိယကနင်းတဲ့ ਉਹ ठे တယ်မြမမဘာလို့ပြောလဲဘာမှ ठे လို့မပြအောင်တန်ရှင်းအလုပ်ပြီးသွားပြီဖြစ်တဲ့အတွက်ကြောင့်မို့လို့ပကံစေးနဲ့ကူပေးရမလားလို့ဘာသာပြန်ရင်တော့ရတယ်ဒါပေမဲ့အဲ့ဒါတည်တအားထောက်နေတယ်မြမစကားမှာအဲ့လိုမျိုးဘာသူမှမပြောဟုတ်တယ်မလားအလွယ်ပြောမယ်ဆိုမြမစကားမှာကြာတော့အဲ့ဒီအခြေအနေကိုအဆင်ပြေဆုံးပြောမယ်ဆိုအာငါတန်ရှင်းအလုပ်ပြီးသွားရင်နေဘာကူပေးရအောင်မလဲအဲ့လိုမျိုးပြောမှာပေါ့ နော်အဲ့ဒါကြောင့်မို့လို့ညီမကဒီဝက်ကြရဲ့ဒီဒရာရဲ့ခေါင်းစဉ်ကိုဝက်ကြဆက်တော့မဟုတ်ဝက်ကြဆုံးသက်လို့တက်ပေးထားတာနော်။ဟိုငငယ်တော့ခေါင်းစဉ်ကိုခဏမေ့ထားလိုက်။သုံးလို့ရတယ်။အရင်ရောညီမတို့သင်ထားမှုတွေတော့ချက်လေဟုတ်တယ်။ဇင်တွင်လည်းဟုတ်တယ်။ဘေးမဲ့လည်းဟုတ်တယ်။ဒါပေမဲ့ဒီနေ့အစ်စ်ခေါင်းထဲမှာထပ်မှတ်ရမှာကဩဝက်ကြဆက်အနေနဲ့လည်းသုံးတယ်။ဝက်ကြဆုံးသက်အနေနဲ့လည်းသုံးတယ်။အတန်းကြီးမှာဒါမျိုးသုံးတယ်လို့နည်းနည်းလေးခွဲပြီးတော့မူခွဲပြီးတော့မှတ်စေချင်တာပါ။နော်။

다해서에서삐도와이방간세이니다삐도와비로ပြောတာဒါမဲ့다해써ရဲ့ရှေ့မှာခေါ် यी ဆိုတာထည့်လိုက်တော့ဘာဖြစ်သွားလဲဆိုတော့삐သလောက်ရှိပြီး삐သလောက်逃းပါဖြစ်နေပြီ삐သလောက်ရှိပြီးဆိုတဲ့အဓိပ္ပာယ်ကိုပြောင်းသွားတယ်။အဲ့တော့삐ခာနီးပြီးဖြစ်သွားတယ်။ခေါ် यी 다했어요저인삐ခာနီးပြီးဒါဆိုရင်ကျမတို့ရောက်ခာနီးပြီးဆိုဘယ်လိုပြောလဲရောက်ခာနီးပြီးဖုန်းဆက်တယ်ဟဲ့ငါရောက်တော့မယ်ရောက်ခာနီးပြီးဆိုရင်ဘယ်လိုပြောမလဲခေါ် यी 다왔어요 거의다왔어요여러분.아이러.얍비소인다왔어요라고요.아롱얍လာ비로ပြော다보노.얍비소인다왔어다왔어.할로요.다왔어요.얍비로ပြော다.그다음에얍카니비소인거의다왔어.거의쓰레사글로니빠라다보노.거의다왔어.나우비로디괜찮아요.거의다다했어요.소라가야래.아,나래삐들락시.ပကန်စင်းနေတဲ့လူ가레တစ်ချက်နှစ်ချက်ပဲ짠တော့레. 소연아괜찮아요거의다했어요.어야말에아피카니니비아무묘벼라.야면어.디워자마레원데오워자나장에알레마동하데.미마상황마서인석각마라우100나친.나우라장온뜻셋태벼진묘마동다.나우드쿠와자러워자송떵아니네동하데.뜻디야가가방을찾고있는데요.가방을찾고있는데요라가에고샤니바데. 에고샤နေပါတယ so, ်ဆ <music Brothers> okay, <ini> <theo> <bizarre>. ိုတော့အိတ်ပျောက်သွားလို့ရှာနေတာပေါ့နော်အဲ့တော့ဒီဟာကဂျာတော့ဟိုအဆင်ပြေအောင်နည်းနည်းလေးအိတ်ပျောက်ရှာနေတယ်လို့និយាយထားလိုက်တာပါနော်အိတ်ကအိတ်ကိုရှာနေပါတယ်တိုင်းရဘာသာပြန်နော်အိတ်ကိုရှာနေပါတယ်가방을찾고있는데요가방을찾고있는데요소레니아마디နင်းသေးရော်ဒီတော့짭လည်းမဟုတ်ဘူးဘိမဲ့လည်းမဟုတ်ဆင်စွင်လည်းမဟုတ်ဒီတိုင်းမဲ့စွန်းနေတာပဲဝါကြအဆုံးသက်ပဲ가방을찾고있는데요가방을찾고있습니다가방을찾고있어요 အဲ့လိုအိဗယ်မျိ ओ, ုးပဲเนาะဝါကျအဆုံးသက်သို့မဟုတ်ဝါကျဆက်ဖြစ်ပါတယ်အဲ့တော့အချိန်အားတဲ့သူတွေအင်ပြေတဲ့သူတွေကကျမကိုအိဆမ်ဟိုကိုယ့်ရဲ့ဒီဥပမာဝါကျလေးတွေကိုကနဲ့ကိုယ်အဲ့လိုမျိုးဖန်တီးပြီးတော့ကျမကိုပို့ပေးပါเนาะနောက်တစ်ခုကြည့်ကြအောင်နောက်တစ်ခုကကြတော့애따르면애따르면가자러도 a form နဲ့တွဲတာမဟုတ် noun နဲ့တွဲတာ noun +애따르면 အဲ့အကားကြတော့အယဆိုရင်တခุกကူကကိုးကားပြီးပြောတော့မယ်ဆိုရင်သုံးတဲ့စကားဒီလိုမျိုးအယဆိုရင်ဟိုမိုးလေဝသဌာနချက်အယဆိုရင်ကိုရီးယားနိုင်ငံဂျပန်နိုင်ငံနဲ့တရုတ်နိုင်ငံကိုမုန်တိုင်းကြီးအဝင်မယ်လို့ပြောတယ်။ဆ ात ဖြစ်တခุกကူအယဆိုရင်ဗောအငါကြားတိရတဲ့အကြောင်းအယဆိုရင်တခุกကူကကိုးကားပြီးတော့ဒါအယဆိုရင်လို့ပြောချင်တယ်ဆိုရင်အဲတာရမြန်လို့သုံးတယ်။ Now အဲတာရမြန် Now ဆိုတော့တို့ဘာမှတော့ထပ်ပြီးပြောင်းလဲနေစရာမလိုကတ်ထက်လိုက်ရုံပဲเนาะအဲ့တော့ ወ ကြလေကြီးကြီးဟောဥပမာဝတ္ထုကဘလိုသုံးထားလဲဆိုတော့မွန်သွားချေယူ꽝꽝ဘူး조사결과에따르면에따르면ထဲတာเนาะတကယ်လို့တချင်အစာနာထောင်ရင်းနဲ့ highlight လေးနဲ့လိုက်ပြီးတော့ချစ်ထားမှာစဉ်းလဲကောင်းပါတယ်ကျွန်မ highlight တွေလုတ်ပင်းမလို့อ่ะအာကာလာနဲ့ဆိုရင်ဈေးကြီးတယ်ဆိုလို့အားကြောင့်မလို့အဖြူမဲပဲလုတ်လိုက်တော့ highlight လုတ်လို့ရအသိအစင်မပြေဖြစ်သွားတယ်အဲ့တော့ကိုတိုင်းလေး highlight လေးလိုက်လုတ်ရင်ကိုတက်ပို့ပြီးမှတ်မိစင်မှာပါเนาะမွန်သွားယင်းချင်းမှု チェユアガザ光光キートアブガザラコンジターナオョラアラ yinjeemu agaza ne khyee toa wunji thana wo blu khaw le so do korea ma munnoa cheyu khongkhong bu lo khaw le aei khongkhong bu wa ba lo le so do sitan kaot de jamar ho project de ba le lout daw me ba nya ho naingan naw asen mon no ho kae sa ye de ba le lout daw me taku khu lout daw me so yin ပါလို့ကလည်းဆိုတော့ဂျိုးစာဂျိုးစာဆိုတာကိုလောက်ရတယ်ဂျိုးစာဆိုတာကစတန်းကောက်ယူတာလည်းဖြစ်နိုင်တယ်စစ်စေးလေးလာတာလည်းဖြစ်နိုင်တယ်တကယ်လို့ဂူထဲဝင်သွားတဲ့ကလေးတွေကိုကယ်ဖို့အတွက်ဆိုရင်ဟာကယ်မယ်ဟေ့ๆဝုန်းဝုန်းဆိုပြီးဝင်သွားပြီးကယ်လို့မရအောင်ဟုတ်တယ်မလားဒီကူကဘလို့ကူဘယ်နာလေးမှထူဘယ်နာလေးမှပါးပြီးတော့ဘယ်နာလေးမှပိတ်နေပြီးတော့ဘယ်နာလေးမှလူတိုးလို့ရပြီးတော့ရေရဘလို့တည်းစသဖြင့်အခြေအနေတွေဘာအရင်လောက်ရလဲဆိုတော့မကယ်စဲခင်မှာဂျိုးစာဆိုတာကိုလောက်ရတယ် 조사하으라가스스레이라다스스지슈다나우피로스딴까우유다에이얼로묘넣다오코라에이러조사넣라이데카마바야라래소로조사결과하으라야라래결과소라얏랫므라조사결과소에고아얼로수산샤퍈라이데스스레이라라이데에라예아피시마뽀노결과하으라가얏랫루레바다다예변루야드루아피루레떠바이바다변루야래 အဲ့တော့စစ်စေးတွဲရှိချက်အရဆိုရင်ဆိုပြီးတော့အနောက်မှာဆက်ပြောရအောင်ပါပေါ့နော်ဝါကြအရမ်းရှည်တော့ကျွန်မဖြတ်ထားလိုက်တာယင်ကျင်းမှုအကားသာနဲ့ခྱི་သွောင်းဝင်ကြီးဌာနရဲ့စစ်စေးမှုအရဆိုရင်သူ့ရဲ့အဖြေအရဆိုရင်စစ်စေးတွဲရှိမှုအဖြေအရဆိုရင်အဲ့လိုမျိုးပြောတာเนาะဂျိုးစာဆိုတာတိ့မယ်เนาะဂျိုးစာဆိုတာခုနကပြောသလိုမျိုးဒီကူကဘယ်လိုကူလဲเนาะနောက်ပြီးတော့ဟိုထားပါတော့ 어야디루쿠바원진아호어치네네타리불로시드래소브이러따오비러리라다고조사를콜래에러조사를높라이데아카마바야래소러조사결과아야라래결과소라가더호야랫버너아피리야랫띠버세아피리세야랫띠버에리야랫아야소이인소브이러아피를샙비러떵아마버너무노아체유관광부조사결과에따르면 사동လုံးสุดาอะไรเนี่ยเนเน่ก็รา่ป้อเนาะ사동လုံးก็ร่ถ้า봐เนาะนอกทุกจี้ๆอ่ะ한조사결과에따르면공연을혼자보는사람이늘고있다.봐เยอะอ่ะเลตะเกลออะกุสาอุกก็เลยไม่ได้อูสายวกก็เลยโทรศัพท์เนี่ยโทษจี้อ่ะอเซมเปียอูส่วนจม้าပြောราออูเป็นนาถองทายเลยไม่ซูบาอูลิสเนียยาราป้อเนาะ한특쿠동ဆိုเลยอเดเปပြောรา한ဆိုราฮานา한ติป้อเนาะ 조사결과에러스세무릴라무의앞이특히더시단에야랄어어특히더스세무릴라지슈무의앞이야소인네공연을혼자보는사람이늘고있다공연공연스라가스딘표현무들이커다쇼보여들이래펴나이네뱌쎗들이래펴나이네까보여들이래펴나이네알아묘보노공연을혼자보는사람이늘고있다 တယောက်တည်းကြီးတဲ့သူတွေများလာနေပါတယ်တဲ့เนาะအဲ့တော့ဂုံရွန်နယ်혼자보는사람이늘고있다ဒီပြပ <어> ွဲတွ e um ေက hey ိုတယေ hey ာက hey ်တည right hey ်းကြီးတဲ့သူတွေများလာနေပါတယ်တဲ့အဲ့တော့ဒီလိုမျိုးဖြစ်မှာပေါ့เนาะအခြေအနေကอืมဟဲဟွာရောက်ကိုဒီလားဟဲဟွာဟဲဟွာ line number 4မှာဟဲဟွာဆိုတဲ့ဘူတာရှိတယ် အဲ့ဒီဟဲဟွာဘုရားဗာနဲ့နာမည်ကြီးလဲဆိုတော့အနုပညာအနုပညာသမားတွေရဲ့ဇာတိဖြစ်နေနာမည်ကြီးတယ်။ဘာလို့ဆိုလို့ချင်တာလဲဆိုတော့အခုကျွန်တော်တို့ဟိုဗာလဲဒီဂဲကုကွန်ဆာတ်တွေဗာလဲကြီးတယ်မလား။လူရှင်တော်တွေလीလူရှင်တော်တွေဟာသသမားတွေနောက်ပြီးတော့မင်းသားမင်းသမီးတွေသူတို့တွေဟာသူတို့ရဲ့ဘဝအဆအဖေအဆအာလဲဆိုတော့ဟဲဟွာကနေဆာရတာ။ဟဲဟွာဘုရားမှာပြဇာတ်ရုံတွေအများကြီးရှိတယ်။အဲ့ဒီပြဇာတ်ရုံတွေက หาดาปยัษัตติတွေရှိတယ်နောက်ပြီးတော့ဇက်မျိုးစားအစုံပေါ့เนาะအစ်စ်ပြတ်ဇက်တွေလည်းရှိတယ်နောက်ပြီးတော့ဟိုဗာလဲဒီကြောက်စရာတွေပေါ့เนาะတဲထည့်ရင်းဖိုတွေလည်းရှိမြဲစာတစ်ပြည့်ပြတ်ဇက်ပြုံတွေအများကြီးရှိတယ်ပြတ်ဇက်သွားပြီးတော့ကြီးကြီးလာယင်သူတို့ရဲ့ပြတ်ဇက်ကကုတင်နိုင်ငံနဲ့မတူဆိုတာသိရလိမ့်မြဲအဲ့တော့အဲ့ဒီပြတ်ဇက်တွေကိုလဲခုံရောလို့ခေါ်တယ်စင်တင်ဖြောပြင်းမှုပေါ့เนาะစင်တင်ဖြောပြင်းမှုတွေကိုအခုဆိုပါဆိုအခုထားပါတော့ဟို ပြားဆတ်တော့ညာတို့တွင်းငါသွားကြိတ်လိုက်အောင်မယ်လို့တွေးမိလားမတွေးမိမလားတကယ်လို့ကျမလက်ဆောင်ပေးမယ်ဆိုရင်ဆိုပါစို့အမ်ကိုရီစောကိုကျမအပြဆလက်အပြဆလက်မှတ်တခုလက်ဆောင်ပေးမယ်ဆိုကိုရီစောတယောက်ထဲသွားကြိတ်မလားဒါမှမဟုတ်ရင်အဖော့ဆက်အဖော့ရှာမလားတယောက်ကိုအဖော့ဆက်ပေးသွားမလားတယောက်ထဲသွားမလားဘယ်လိုလုပ်မလဲကိုငိမ်းမောင်ဆိုရင်ဘယ်လိုသွားမလဲဟမ် အုံမှန်ဆိုရင်တော့ကျမတို့လည်းငငယ်တုန်းကဖျားပွဲတွေပါနေတုံးတိောက်ထဲသွားဘူးတခါမှစိတ်ကူးမရှိဘူးနော်ပုံမှန်ဆိုရင်အာတငယ်ချင်းနေနေအဲသွားမလာနေညီညသွားမလာငါနဲ့ငါလည်းသွားမယ်တော့ငါလည်းလိုက်မယ်တော့ငါလည်းစောင့်အောင်တော့စတဲ့ဖြစ်ပေါ့နော်အဖို့ဆက်တာပေါ့အဲ့လိုအဖို့ဆက်ကြတယ်တဲ့ဒါပေမဲ့ဒီညမှာမျက်အခုကိုရီးယားရဲ့လက်ရှိခစ်ကိုရောက်လာတဲ့ခါမှာသူတို့တွေကဟိုဒီတက်ဆိုင်အရအဖွဲ့ကြီးတစ်ခုကသွားပြီးတော့စစ်တန်းလှုပ်တာပေါ့နော်ပြတ်ဆက်ယုံနေရှေ့ကိုသွားပြီးတော့ လူတွေလိုက် view တာပေါ့အာပြဿနာကဘသူနဲ့လာတာလဲတယောက်ထဲလာတာလားဟိုအဖော်နဲ့လာတာလားချစ်သူနဲ့လာတာလားတငယ်ချင်းနဲ့လာတာလားဆိုပြီးတို့ကစစ်တန်းနေလုပ်တယ်စစ်ဆေးကြည့်ရှုတာစစ်ဆေးတာဗောနော်လူတွေကိုဟို like မေးတာပေါ့အဲ့လိုမျိုးဩတယောက်ထဲလာလားဘသူနဲ့လာမိဘရင်းနဲ့လာတာလားဩဟုတ်ကဲ့ခလေးနဲ့လာလားဟိုအဲ့လိုမျိုးတို့မေးရင်ねတို့ကပြဿနာယုံတယုံမှာလူ200ဝင်းမယ်ဆိုအဲ့200မှာဘယ်နဲ့ဘယ်ရောက်လောက်ကတယောက်ထဲလာကြည့်တယ်လဲဆိုတာတို့ကစစ်ဆေးလိုက်တာအဲ့လိုစစ်ဆေးနေတို့ကတိသွားအာအခုနောက်ပိုင်းမှာ ရက်သက်တည်းဒီလိုမျိုးစင်တင်ဖော်ပြမှုတွေကိုတယောက်တည်းကြည့်တဲ့လူတွေများလာနေပါလားဆိုတဲ့အဖြေထွက်လာတာเนาะအဲ့တော့တူတာဒီမှာဒီ wattage အဲ့ဒါကိုပြောချင်တာ hand တခုသော조사ရလဒ်အ따르면스탠의에피야소ရင်공연을혼자보는사람이뽀에리우တယောက်တည်းကြည့်တဲ့လူတွေကနေကိုရတာတွောလာနေပါလေတွောများလာနေပါလေတဲ့เนาะအဲ့ဒါမျိုးနောက်ပြီးတော့음 나도그거라디아워자바ပြောရလဲဆို연구에연구에따르면연구우스라가뚜대드나뷰다.뚜대드나뷰래서사단예다.다만모허인.호랫릐담아래서뗏반담아래서호예예레네디예예레네쌋지라이나우비로흘래지라이왱지라이애르노미로우다버노.얼로샤수산샤풔데뚜대드나뷰다버.연구에따르면뚜대드나아야소인네.사람들에게사랑을충분히받지못한사람.바뵤알레. 사람이 사랑해, 이 한양 와 비슷해. 나는 왜난하오미런 어구구한에 골라 이임해서 루리임래 사람들에게 루레이시간이, 아로 A가, 소라가 C도, 소레들이배려야들로 C가, 소레들이배야나 사람들에게 루레이시간이 사랑을 찍는다래요. 루레이시간 치킨 힌 땀보고 충분히 런러러락 받지 못한 사람, 뭐야 그래두루레시간찍는따고 လုံးလုံးလုံးမရခဲ့တဲ့သူတွေอ่ะဘလို့ဖြစ်မဲ့ထင်လဲဟွଁကိုသက်တင်လူတွေเสียอ่ะមិត្តាမရတဲ့သူอ่ะဘလို့ဖြစ်မဲ့ထင်လဲလွယ်လွယ်ပြောမယ်ဆိုရင် جماعه ရုံတုံ့မလူ100ရောက်ရှိတယ်လူ100မှာတယောက်ကចានេះគោយ៉ាងណែမတည့်ဘူးเนาะចានេះគោយ៉ាងណែမတည့်ဘူးဆိုတာចានេះគោយ៉ាងကទូもမချစ်ဘူးប៉ុបទូប៉ុបမှာមិត្តាမရှိဘူးប៉ុបအဲ့လိုមិត្តាឲ្យမရတဲ့ខါမှာไอ้လူอ่ะបာဖြစ်သွားမဲ့ထင်တယ်လား तू อ่ะဒီ ਵਜਾ ရသွားလားဒီလိုပြောချင်တာ तू อ่ะ 연구에따르면사람들에게사랑을충분히받지못한사람이리더디와ဖြစ်대버နော်အထီးကျန်မယ်ဟုတ်တယ်အထီးကျန်မယ်နောက်ရှိသေးတယ်အထီးကျန်တာများလာရင်မချစ်တတ်တာတွေများလာမယ်လူတွေကိုလူတွေမချစ်တတ်တာများလာတဲ့အခါကျရင်ယဉ်ကျင်တာတွေဖြစ်လာမယ်ဒါမှမဟုတ်ရင်တစိစီတွေကရင်တွေတန်းလာတာလည်းစိတ်ရဲ့ခံစားမှုတွေဖြစ်လာမှာပေါ့နော်ဒီဟာကနောက်သူတွေတနာရဲ့အဖြေကတော့ جماعه အဖြေတွေတော့ထည့်မရေထားတာအဖြေတွေပါထည့်ရင် جماعه တို့စာမျက်နှာတွေကမလောက်ဘူးဆိုတော့လေ နော်အစိုးပတ်ရောက်ဖို့ပုံများပါတယ်မြစ်တာဆိုတာကလူတွေကိုနူးညံ့ပြောင်းပြောင်းစေတယ်ဟုတ်တယ်မလားနော်မြစ်တာမရတဲ့အခါကျရင်အဲ့ဒီလူကကြမ်းတမ်းလာတယ်ခက်ထန်လာတယ်စသဖြင့်ရှိမှာပေါ့နော်ဒီအဲ့တော့ဒုတိယဝจနာကတဏှာတော့ပိုလွယ်တယ်အဲတာတို့မျိုးဆိုတာနောင်းနဲ့အဲတာတို့မျိုးနဲ့ကပ်တုံးလိုက်ုံပဲအ DEFGHI ကလည်းဒါအယဆိုရင်ဆိုတော့မှတ်တာလွယ်ပါတယ်ခတ်တာကဥပမာဝจနာကြီးခတ်တာနော်အဲ့တော့ဥပမာဝจနာကြီးက ခုနအကြွတ်ပြောသလိုဟိုပုံစံလေးဇလန်းလေးနေတယ်ွယ်မှန်မှတ်လို့အစင်ပုံမှတ်မိတယ်လို့ထင်တယ်။ကျမကလည်းဟိုစာဖတ်အမြဲတမ်းကျမကကို့နဲ့ကိုစိတ်ကူးထဲမှာစင်တစင်ထောင်ပြီးတော့တယုတ်တေကိုဆောင်းခိုင်းထားရလဲ။အဲ့ဒါဆိုကျမပုံမှတ်မိတယ်။အခုဟိုရင်းရှင်မှုအကားစားနဲ့ခီးတော်ဝင်ကြီးဌာနရဲ့စစ်တမ်းဖြေရဆိုရင်ဆိုရင်ကျမစိတ်ထဲမှာ ဒီလိုမျိုးအကစားနဲ့ဒီဒီဝန်ကြီးဌာနဆိုတဲ့အဖွဲ့အစည်းတစ်ခုမျိုးစိတယ်မြင်အောင်ကြည်လိုက်တယ်သူတို့တွေစတန်းကောက်တဲ့သူတို့တွေစူးစမ်းလေ့လာနေတဲ့ပုံစံလေးတွေမျိုးစိတယ်မှာမြင်နေလိုက်တယ်အဲ့ဒါဆိုရင်နည်းနည်းမှတ်မိရတာပိုလွယ်တယ်လို့မိင်္ဂလာပါမိင်္ဂလာပါအဲ့တော့ဒုတိယတစ်ခုဆိုရင်လည်းပွဲတွေတူတူထဲကြည့်နေသူတွေများလာလဲဆိုခုနကပြောတဲ့ပွဲလေးတွေပေါ့နော်အော်ပြတ်ဆက်ယုံနေအခုဆိုရင်ဟောဟဲဟွာယော့ကယုတ်တည်းစိတ်ထဲမှာပြန်ပေါ်လာတယ်မိထားတဲ့ဘူတာလေးပေါ့နော်အဲ့တော့စသဖြင့်စသဖြင့် เอ่อโกยไอ้ไส้แท้มาแหละอูคุณจมบอกจมพวกเงินโรงว่าปวยดิตั้วจี้ละคาตังค์เงินนี่อูอะไรเหมือนแหงงาออกซ่าอ๋อเนาะงาแลไล่มาเนาะညิညินตั้วมาล่ะหาดีญาไม่จี้งาไม่นับผันญามาจี้มานินเบเซตตั้วจี้มาแหละสะตะผิดดิไอ้อลูမျိုးนี้ดิมัดทาတော့ဒီဝက်จောက်နားလဲရတာပိုးလွယ်တယ်လို့จมอ่ะထင်တာအဲ့တော့โกไลโกยโกยခေါင်းနှဲมาရှိတယ်ဟိုအမှတ်ရလေးနေတွဲပြီးမှတ်ပေါ့เนาะပြီးတော့သူစေတနာတစ်ခုยะဆိုရင်เนี่ยလူတွေရဲ့မြစ်တာကိုကောင်းကောင်းမရရှိတဲ့လူတွေဟာ ဒီဝကြာဆိုလဲအဆုံးအထိမရှိဘူးဆိုတော့ဒုတိယဟာကို့နဲ့ကိုထပ်ပြီးတော့ဖြည့်ဆွတ်မှတ်ထားလိုက်ပေါ့ခက်ထန်တန်းတုံမယ်ဒါမှမဟုတ်ရင်ဘယ်သူလူဖြစ်မယ်ပေါ့ဘယ်သူဘယ်သူလူတယောက်တော့တော်ပြီးမှတ်ထားလိုက်ရအောင်လူတွေရစီကချစ်မြတ်တာကိုအပြေဝမရတဲ့သူတွေအလုံလုံးမရတဲ့သူတွေอ่ะဒီကောင်းလို့ဖြစ်မှာဒီကောင်းလို့ဆိုပြီးတော့ဆိုင်ရွာကို့ရဲ့ပန်းချာနေဘာတွေတွဲထည့်ထားလိုက်ပေါ့အာဒီကောင်းလို့ဖြစ်လိမ့်မယ် เนาะဒီကောင်ငါတို့အများကြီးတွန်တောက်တင်းနေတာသူကလောကကြီးကိုမကျေနပ်တာပဲဖြစ်ရမယ်အဲ့ဒါဆိုရင်เนาะသူပတ်ဝန်းကျင်လူတွေသူမချစ်လို့သူတို့လို့ဖြစ်နေတာအဲ့လိုမျိုးတွေမှတ်ထားလိုက်နည်းနည်းပို့ပြီးတော့မမေ့လွယ်မယ်လို့ထင်ပါတယ်နောက်နောက်ခုထပ်ทัวရအောင်เนาะကျွန်တော်တို့ဒီနေ့ကို၄ခုတင်มาဆိုတော့နောက်နောက်ခုထပ်ทัวရအောင်နောက်တစ်ခုကလည်းเอตาราเอตาราက जाकर တော့ခုနကစကလုံးเนี่ยပြောရင်စင်เน่ဟုတ်တယ်မလားစင်เนาะစင်เน่ဒါပေမဲ့ အသေးပဲကလည်းလေမတူဘူးဒါကြောင့်မလို့ကျမဒီမှာတော့ဆက်ဆက်မှုရှိတဲ့더라တွေကိုကျမတွဲပေးထားတယ်เนาะနံပါတ်၃더라ကနောင်းနဲ့ပဲတွဲတာအဲတာရာเนาะအဲတာရာကဒါ ሁ လိုက်ပြီးတော့တခုခုကိုလိုက်ပြီးတော့တခုပေါ့မူတီတယ်ဆိုတဲ့အသေးပဲသူကမူတီလားနဲ့တွဲတာဥပမာတော့ပဲကြည့်အောင်မဲချားငဲရက္ခွန်에따라가격이다를수있다그래서ဒီ वजह をအသေးပဲမရှင်းခင်ကျမပြောပြမယ်อืมကျမတို့နိုင်ငံမှာ ဆိုင်ခွဲတွေပါတယ်ရှိတယ်ဆိုင်ခွဲတွေပါတယ်ရှိတယ်မြန်မာနိုင်ငံကဒီမှာလည်းမပြန်တာနဲ့ကြတော့ဆိုင်ခွဲတွေတော့မေ့နေပါရှိမလဲဘာရှိမလဲအမမင်းလဲရไข่มုတ်တီဆိုပါစို့မင်းလဲရไข่มုတ်တီက3လေးဆိုင်ရှိတယ်ပေါ့နော်အဲ့ဒါဆိုရင်အင်အားကန်နာမှာရှိတဲ့ဆိုင်ရနောက်ပြီးတော့ဟိုဘက်က6မိုင်ခွဲဘက်မှာရှိတဲ့ဆိုင်ရရန်ကင်းမှာရှိတဲ့ဆိုင်ရကဈေးတွေမတူဘူးဆိုပါစို့ ตุ่แท่ล่ะปิสิดิอกุดูๆเว้เนาะอกုံลงอ่ะดิยะไข่อ่ะลาได้ดิปะซุนดิกะน้ําเว้โหตูตกไปไล่ได้มุบผัดก็แล้วดิมุบผัดเว้อตุดูเว้อกုံลงส่าย3สายลงมาบะโล่มะมาดาเว้ย่ะล่ะอตุดูเว้だใบแม้ซีน้องไม่ตู่สูว่าซุเมลั้นมาซ้าหยัง2,000เป้ยาเรอินอากานมาซ้าหยัง2,500เป้ยาเรโซยินคัสโตเมอร์นี่เนี่ยบะโล่ดุยมะเลยซะรอหึตูอ่ะบ้ามาแล้วตูเลล้วอ่ะล่ะไม่เข้าปะเน่เนาะ ਉਹ ဇခိုင် ਆਂ နေပို့လိုက်တဲ့ဟာတွေကိုအတူတူပဲထည့်ပေးပြီးတော့ဟိုမှာစားတဲ့ကောင် जा ဈေးသက်သာပြီးတော့ဒီဘက်မှာစားတဲ့လူကဈေးပိုပေးရတယ်ဆိုတော့ customer အနေနဲ့မကြည်မနှစ်ဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့ဒီဝက်ကြက်ကဆိုလိုချင်တာကဘာလဲဆိုတော့ဆိုင်ကတူတယ် brand ကတူတယ်ပေါ့နော်ဥပမာစိုင်ကိုတီးရရဲ့ idia coffee ဆိုရင် idia coffee တွေအများကြီးရှိတယ်တနိုင်ငံလုံးမှာထောင်နေခြေပြီးရှိတယ်ဒါပေမဲ့တစ်ဆိုင်နဲ့တစ်ဆိုင်ဈေးနှုန်းကမတူဘူးအနေငယ်ကွာခြားတယ်အဲ့ဒါဘာကြောင့်လဲဆိုတော့ အဲ့ဒီဆိုင်ရဲ့တီနေရအတွက်သူတို့ပေးရတဲ့ကုန်ကြရတဲ့စရိတ်တွေရှိတယ်။เนาะမြို့မှာမို့လို့လူစီကားလို့ဈေးကြီးလို့ခန္နမဆိုရင်ခန္နမဈေးဖြစ်မှာပေါ့။เนาะဈေးကြီးဆုံးကကိုရီးယားနိုင်ငံမှာဈေးကြီးဆုံးမြန်မာခန္နမရှိရဆိုတော့ခန္နမကတစ်ဈေး။တိုင်မဲ့ဟိုတော်ဘတ်မှာတစ်ဈေး။ဘူဖျုံးမှာတစ်ဈေးအဲ့လိုဖြစ်နေတာကို customer နေနဲ့မကျေနပ်ဘူးပေါ့။မကျေနပ်ဘူးဆိုရင်စင်စိတ်အော်စင်ကြီးတက်လေအเจ้าပြချက်ပေးတဲ့လုပ်ငန်းရှင်နေနဲ့ဗာပြောလို့ရရလဲဆိုတော့ เมจังไงย่อกอน에따라ย่อกอนสระ가 so first, years, 어 on 에빠오เนเนาะ아 ye 어 ye อกา ye อ ye 나 ye gone gone สระ가ย่อกอนสระฉีนี้อจองอัจฉะกอเปียวดา fat ปอเนาะอเซลไลดะลอผิดตวาดเลยจมอิงลิชลือก็เลยไม่เปรียวดาจาบิไม่เปรียวดาจาดาอิงลิชตันทวะดิยาจมชากูเตียตันทวะเปอเนเนเย็งดวาบิซอเรอิงลิชตันทวะดิยาตะคาลีจาเนเนลีเอลลอผิดดวาชีบาซอรีซอรีเอรออ အဖ ACT ကိုပြောတာပါနော် your cons လာကအခြေအနေအကြောင်းချက်ကိုပြောတာမေချန်းငယ် your cons လာကအဲ့ဒီစိုင်းရဲ့အခြေအနေအကြောင်းချက်ကြယ်ဆိုပါစို့ခန္ဓာမှာဖွင့်ထားတဲ့ဒီစိုင်းရဲ့အခြေအနေအကြောင်းချက်ပေါ်မူတည်ပြီးတော့ခန္ဓာမှာရောင်းတဲ့ Ethiopia Coffee ရဲ့ဈေးနှုန်းကကွာခြားနိုင်ပါတယ်လို့လုပ်ငန်းရှင်ကပြောတာသိလားမေချန်းငယ် your 꺼နဲ့ဒါလား ဆိုင်ရဲ့အချင်းနေအောင်းချက်ပေါ်မှုတည်ပြီးတော့ကာကြိုကိဒါရုလ수있어요.စီနောင်းနေပြောင်းနိုင်ပါ रे. ဟုတ်တယ်လေ.လုပ်ငန်းရှင်ရတယောက်တည်းအတူတူပဲဆိုပေမဲ့ तू आ बु ဖြောင်းပါမှာ तू ငားရတဲ့ဆိုင်ခန်းဈေးနဲ့간남마 तू ငားရတဲ့ဆိုင်ခန်းဈေးမှမတူတာ.မတူတော့ तू आ ဈေးနှုန်းကို간남ငါကော်ဖီကိုတော့900လောက် तू တင်တင်မှာပေါ့.ဒါအို customer အတူတူပဲဟောင်းနေတော့ကဘာဖြစ်လို့အဲ့လိုလောက်တာလဲလို့သွားပြောရင်လုပ်ငန်းရှင်ကဒီလိုပြန်ပြောမှာပေါ့.မဲချန်းငယ်ရော်꺼내따라가격이 다를수있다.야메나.체인에다다음에요.보여주네.나도그지야.현대극.현대에서라가봐이래.주마루혼다이가혼다이가코리아로빠운이불로빠운래.현대로빠운네.현대.현대에서몇묘켓을거다.몇묘켓.극가자라봐보여서주마루극장띠래.너극장.극장소라가욕신영을보여다.뺴셋영을거다.애로영뭐.아로글서다가디니아마현대극스의 မြတ်မ <Adams> ောက်ခစ်ပြဆတ်ကိုပြောချင်တာမြတ်မောက်ခစ်ရှေ့ခစ်ပြဆတ်မဟုတ်ဘူးအခုခစ်ပြဆတ်တွေအခုခစ်ပြဆတ်တွေမှာတဲ့ဗီဒီယိုအဲတာလာလိုအပ်တဲ့ပေါ်မူတည်ပြီးတော့လိုအပ်ချက်ကိုလိုက်ပြီးတော့ဗောနော်ဗီဒီယိုအဲတာတာဆိုတာကဓာတ်ရိုက်ပါတာပြရင်လိုအပ်ချက်ပေါ်မူတည်ပြီးလိုအပ်ချက်ကိုလိုက်ပြီးတော့စာရုံးတွေ့고있다အတုံးပြလျှက်ရှိတယ်အဲ့တော့ဒီနေရာမှာဘာအတုံးပြတယ်ဆိုတာတော့ကျွန်မမရသေးပါဘူးပြီးရင်ပြောပြမယ်နော်တခုပြောချင်တာက 피리오에따라고다이라이바다변내칸마로앗데어모디ပြီးတော့로앗데အရာကိုလိုက်ပြီးတော့ဘာ냐ဘာ냐လို့ပြောရင်မြန်မာမာကတော့အလွယ်ပြောရင်ဘလိုပြောလဲဆိုတော့လိုအပ်တယ်လို့အလိုတယ်လို့ပေါ့လိုတယ်လို့တောင်းလိုက်ပေါ့ဒါဆိုရင်피리오에따라쓰세요လို့ပြော라피리오에따라ဆို ற 가လိုအပ်တယ်လို့ဆိုတဲ့အဓိပ္ပာယ်နဲ့လိုတော့ရတယ်လို့ပြောပြချင်တာပါ현대국가처럼မျက်မှောက်께ပြ솨မျက်မှောက်께ပြ솨တွေမှာလိုတယ်လို့အသုံးပြနေပါတယ်တဲ့ 사용돼고있다소리가어통ဝင်려시데라고ပြေ Still, claro uhh so ာ다어통븨다소리가사용하다맞나사용돼다소리가어통ဝင်다고ပြော다그다음에뭐자막하래다자몰라주마신경질로왜예타라이데며마루자러리เนาะ에라사용하고있다로ပြော다면허우เนาะ사용돼고있다에라어통븨친칸야려시데라고ပြော다어통ဝင်려시데어통븨친칸야려시데그다음에호 ဘာသာပြောင်းတဲ့ခါကြညောဖလစီဘယ်လေးပဲရေးချလိုက်တာပေါ့เนาะညမခပြားစာဒီမှာလိုတလိုအသုံးပြနေတာအားဘာကိုပြောချင်တာလဲဆိုတော့ဒါကတော့မေခေါင်းဟောင်းတက်ထားတဲ့သူတွေကတော့မှတ်မိမှာပါစာရီလုံအောင်မိထားပြီးတော့မမှတ်မိတဲ့သူတွေလည်းရှိမှာပေါ့เนาะကျမတို့ပြက်ဆက်တွေကြည်ဦးတယ်မလားတိုင်းမျိုးသားတွေကတော့သိမှာမဟုတ်ဘူးကျမတို့လိုမျိုးတော်ရလာတဲ့လူတွေသတိတယ်ပြက်ဆက်ကတဲ့ခါကြညင်ပြက်ဆက်ကတဲ့ခါကြမင်းသားကတယောက်တည်းစကားတွေပြောတယ် ဒီအောင်သွားပြောတယ်ဆိုတာမင်းသားယူနေတာမဟုတ်เนาะပရိသတ်ကစကြောင် ਉਹ နားလေအောင်လို့သူမှာရှင်းပြရတာအမှန်တော့ပရိသတ်ကိုရှင်းပြနေတာအိုးဘာဖြစ်တယ်ညာဖြစ်တယ်ကိုရင်ထဲမှာဘယ်တဲဘယ်သူဘယ်ဝါပေါ့เนาะအဲ့လိုပြောသူပြောတယ်ဆိုတာဘာလဲဆိုတော့အမှန်တော့မင်းသားတွေမင်းသမီးတွေကတယောက်တည်းถ่ายတော့မှာဆိုခုံနှမ်းရလေးမှာဓာတ်တိုင်းအောက်ကခုံနှမ်းရလေးမှာถ่ายတဲ့အခါမှာအပေါ်ကမိရဇာစင်တစ်စင်လုံးမှောင်ပေးထားပြီးတော့သူတယောက်တည်းပဲအလင်းထိုးထားပေးတယ်အဲ့ချိန်မှာသူကပြောတယ်စကားအောင် ตํามาหมอตะชู่อ่ะอนาคก็นี่ไมค์เนี่ยပြောပြီတယ်အဲ့ဒါ ਧੀ ဒီပါလဲဆိုတော့နောက်ခံစကားပြောချင်းလို့ခေါ်တာပေါ့เนาะအေးနောက်ခံစကားပြောချင်းဆိုတာကဟိုပြောရရင်တော့จောင်တော့จောင်တာပေါ့တဘောကတော့မကြောက်ဘူးပေါ့ဒါပေမဲ့ปริตัตติဒီมินทาရဲ့ยินเนี่ยခံစားချက်ကိုปริตัตน์น้าเลို့พูดด้วยมินทาပြောပြอ่ะล่ะဆိုတော့ဟိုถ้า봐တော့ဟိုកောင်းလေးอ่ะခုံน้ํามาถ่ายပြီးတော့เอ่ออิจิเยมิน เม็งโกโกซ้นึลไลป่าร่อมဲกัวเม็งโบฮาตุ๊แตฟูบาญ่าบาญ่าเปาะตูเอลึเมียวเปียวแดเปาะโซรอมะปริดัตบานาเลอ๋อตูฉิดเตตูฉิยะเนตูล้างคว่ลไลด่าตูตะเก๋ซออติ๊ดตื่ยลุดิเม็งทะมิยูตูทาเก๋ด่าหม่อบู้โซราโฮปริดัตตี้ตวาดะเอลึเมียวตี้อ๋องนอกขันซะกะบียวซะกาบียวโซเดนีลุนีโกดิปะแซตติมาต้องนาเปาะเอลึเมียวต้องเนโซราโฮดิวะจาผ่อบย่าทาหล่าเนาะ မြန်မာအခက်ပြားစက်တွေမှာလိုအပ်တဲ့လိုမျိုးသူ့ကိုထည့်တုံးပါတယ်။နောက်ခံစကားပြောဆိုတာကိုထည့်တုံးပါတယ်လို့ပြောတာ။ရမယ်နော်။ဗာလဲ excellence ဆိုတာကျွန်မတေးဥဆောင်တာကောင်းတယ်လို့ပြောရလား။နောက်ခုကြည့်အောင်တတိယဝါကျကြည့်ကြအောင်.지역에따라동일제품의가격이다르다.ဒါရောပထမနံပါတ်တစ်ဝါကျနဲ့ဆက်ဆက်ပါတယ်။ data ကိုလိုက်ပြီးတော့동일ဆိုတာက동일ဆိုတာက뚜니다라고ပြောတာ။တခြားတစ်ထဲကြာတာ뚜니다라고 뚜뉘레공피시소다공피시특후태고됴다우범마소여인음아메리카노보번커피아메리카노커피시면소여인아메리카노커피간나마양내아미하래디강오메디사이트베디디부마나베오백가부표마양내간하래디사이트베디부마나베에라바래소다뚜뉘레공피시보노동일제품뚜뉘레공피시의가격이다르다 ဈေးနှုန်းတွေกွာချားတယ်ยามเนาะဒေတာဗော်မှုတီးပြီးတော့ဒေတာဗော်မှုတီးပြီးတော့တူညီတဲ့ကုန်ပစ္စည်းရဲ့ဈေးနှုန်းတွေกွာချားနိုင်ပါတယ်ဘူဖျောင်းမှာ2800ဂန္ဓမာ3500ဖြစ်နိုင်တယ်လို့ပြောတာရမလားတရားတော့မခတ်သေးပါဘူးเนาะโอเคနိကဒီနေ့ပထမအောင်ဆုံး جما နဲ့စာစာတင်ရတဲ့သူတွေဘယ်လိုများနေပါသလဲရှင်ကိုမင်းခန့်จอสินပြီล่ะ جما တို့ကဒီလိုစာလှုပ်ကြပါတယ် โอ้สารีซาลัวเนเน่เล่ด2028ကိုရောက်လာပြီဆိုတော့အရင်တုန်းကလည်းတော့မကြည့်တော့ဘောเนาะซาลัวရတာเนเน่တော့ဟိုမီဒီယာဆန်းလာတယ်ဟို ID ဆန်းလာတယ်ပေါ့ဒါပေမဲ့ဘယ်လိုပဲဖြစ်စ้ายရဖို့တာအဓိကပါဟုတ်ပူလားเนาะอืมနောက်တစ်ခုတောင်းမယ်เจสึတင်มาเลยပြီးတော့လည်းပြန်နားထောင်လို့ရတယ်ဆိုတော့ rotation ကိုများများလုပ်ပေါ့เนาะများများနားထောင်ရင်ကိုယ့်အတွက်ပိုတန်တယ်ဟုတ်တယ်မလား MP3 လေး download လုပ်ပြီးတော့ အလုတ်ထဲမှာနားထောင်ရင်လဲကောင်းပါတယ်ဒါပေမဲ့အလုတ်ထဲမှာကြတ <laughs> ော့အလုတ်ကဘေးကင်းရေးတာအဓိကဆိုတော့เนาะအလုတ်ထဲမှာစာမလုပ်ပါနဲ့စိတ်ပူလို့ပြောတာပါကျေစွတ်တင်ပါတယ်ဗတ်အမ်နံပါတ်၄ကြကြအောင်နံပါတ်၄ကြတော့ unna กอส रु 나타นัตตาအဲ့ဒါဘာလဲဆိုတော့တခুঁခူကိုစူဆန်းလေးလေးလာကြိုက်လိုက်တယ်လှုပ်လိုက်တယ်အဲ့ခါမှာဒီလိုဆိုတော့အဖြေကိုသိလိုက်ရတယ်အဲ့ဆိုရင် เอဲ့ลุပုံစ no, no ံမျိုးမှာອຸນນາກໍສະຮູ້ນາທານັດຕາဆိုတဲ့ pattern ອုံးຕ້ອງລະ.ດາວជីလိုက်ဟာလွယ်လွယ်လေးလွယ်လွယ်လေးຢູ່ສ່ຽມມາວ່າဖြឹລོ་ຕະດາဖြឹထုတ်ໄປຖ້າລະເໝະຕີຢູ່ဆိုတော့.เอဲ့ลุပြောລົດຢ່າ.ດັ່ງເໝະຈຸມ້າອເນນຢ່າງຈະຂໍ.ဟູດີ હા ດາກະຢູ່ເຊບບໍນໍຕະດາຜິດတော့ຫຼွေໄດ້ແມະ.ດີລົມຢູ່ອຕ່ວໄລຕົງຕັດຍິນໂກວ່າແນ່ນແນ່ເລີຍປູຢູ່ດໍສາຍຢາດຸລຸປູຢູ່ດໍອຽນປုံຊັນຕົງຕັດດຸລຸຜິດໃສແດ່ປုံ ဘာတူပေါ်ပျောက်နေတာဗောဟုတ်တယ်မလားကျမတို့နန်းရေဥနာရေဥလားရေ3ခုရှိမှာဆိုရင်ဥနာဒီသူอ่ะအတိတ်ကာလကိုပြောနေတာဗောဘာလို့လဲဆိုတော့ကိုယ်ကစူးစမ်းလေးလာလိုက်တယ်သတိထားပြီးကြည့်လိုက်တယ်ကြည့်လိုက်တော့တခုတ်ခုတ်팅ဆိုပြီးទីလိုက်ရတယ်ကိုទីလိုက်ရတဲ့အချိန်မှာကိုရဲ့ဒီဒါကទីလိုက်ရပြီးဖြစ်တဲ့အတွက်ကြောင့်မလို့အတိတ်ဖြစ်သွားပြီးအဲကြောင့်မလို့ဥနာ ਨੇ တုံးတာเนาะအဲ့တော့နွန်းလည်းပြောင်းလို့ရတယ်เนาะ 거스로나타났다소라가아야앞에뻗어놔래소라가디로샤포이띄시야래디로띄시야래라고벼친다.아이로아까외자오내내라고지진하고เนาะ2024ခုနှစ်နောက်ပိုင်းမှာတဲ့ဇတိုက်ဇတိုက်တိုးလာတယ်လို့သိရပါတယ်။တော့ဓာတ်ရိုက်ပါတာပြရင်တိုးလာခဲ့တော့အရာအဖြစ်နဲ့ထွက်ပေါ်လာတယ်ပေါ့เนาะဂျင်းက한거스로나타났다소라가တိုးလာခဲ့တဲ့အရာအဖြစ်နဲ့ ပေါထွက်လာလေဆိုတာကခုနကအစ်မခေါင်းစင်မှာရေးထားသလိုပဲတခুঁခုကိုကိုကသတိထားပြီးတော့ကြိလိုက်တယ်။ကြိလိုက်တဲ့ခါမှာကိုကဒီလိုဆိုတာကိုទីလိုက်တယ်။အဲ့လိုမျိုးទីလိုက်တယ်ဆိုတာကိုမြန်မာလိုပြောရင်ဒီလိုဖြစ်လာတာကိုတွေ့ရှိရပါတယ်ទីရှိရပါတယ်သတင်းနေမှာဆိုပြောတယ်မလားအာဟိုဗာလေဘလို့ယုတ်တဲ့သတင်းဆိုတော့မပြောတတ်တော့ဘူး။ဟိုမြောက်ပြည်ရုံမြင့်တန်ကြားလေးမှာသတင်းနေညင်ညာတဲ့ခါကြရင်လေအာទីရှိရပါတယ်ရှင်အဲ့လိုမျိုးပြောသွားတယ်အဲ့လိုပုံစံမျိုး دي ဒီနာထနတာနဲ့တုံးတာ န no? sí no? no? ော်2014ခုနှစ်နောက်ပိုင်းမှာတခါခုပ်သူကြည်လိုက်တယ်လူဟိုမြန်မာနိုင်ငံကိုဝင်ရောက်လာတဲ့ယင်းမျိုးနွယ်စုတွေဟာ2014နောက်ပိုင်းမှာစရိုက်တိုးလာတယ်တိုးလာတာကိုသိရှိရပါတယ်ရှာဖွေတွေ့ရှိရပါတယ်လို့ပြောချင်ရင်ဒီပုံစံမျိုးနဲ့ပြောရမယ်လို့ပြောချင်တာနော် Eton 14년이후2014ခုနှစ်နောက်ပိုင်း계속해서스다이스다이증가한것으로나타났다တိုးလာတာကိုတွေ့시ရပါတယ် 애들오며떠오마레꾸민세민글아바나옵이러나따자오찌찌야열명중네명이혼자공연을관람하는것으로나타났다레열명중세ယေ S <S <ar df> ာက်안압로벼진아여여가10세세ယောက်테가번어준가로안압버세ယောက်대마네명이4ယောက်가혼자띠ယောက်테뽀래를찌되로뜻시야바레찌슈다오뜻시야바레 ကွနာပြောတယ်လို့ပေါ့နော်ပြះဆက်ပြီးသွားတယ်ပြះဆက်ထဲကနေလူ၂00လောက်တွန်ပြီးထွက်ချလာတယ်ပြះဆက်ယုံထဲကနေပေါ့ပြះဆက်ထဲကနေလေပြះဆက်ယုံထဲကနေလူ၂00လောက်ထွက်လာတယ်ထွက်လာတဲ့အခါကျရင်စတန်းကောက်တဲ့အကောင်မလေး၄នាក់ရှင်ပါပေါ့သူတို့တွေကမင်းပါပေါ့နော်အော်ဟိုအမတယောက်ထဲလာတာလားဟုတ်ကဲ့ပါတယောက်ထဲလာတာပါဆိုရင်အော်ဟုတ်ကဲ့ဘာလို့လဲအမဆိုတယောက်ထဲကြီးလာအဆင်ပြေလေတယောက်ထဲပဲပူကောင်းတယ်ပြောသွားမှာပေါ့နော်အဲ့လိုမျိုးဖြစ်တာအဲ့တော့သူဟို ตาลีเลเนตูหมั่นมาบ่อ๋อตะหยอกแท้ជីเด้อหลูตะหยอก2หยก3หยก3หยกตูหมั่นยินเนี่ยตูนอกส่งมาหลูริกုံทวาดเลยหลู200มาหลู80หรอกก็หึล่ะจม้าปาร์สเนทตั่วดาหมั่นลายอะแล้วหลู10หยกมา4หยกหรอกก็เวอะ10หยกหรอกนำไปเปลี่ยนเยอะออกเนาะตอเสตินชาหมาณีออกมั้ยหลู10หยกมา4หยกก็ตะหยอกแท้ล่ะยูซ่าแล้วบ่ป่าวตังค์เงินซิ้นแล้วบ่อมีเนี่ยล่ะแล้วไม่ผินเนี่ยล่ะแล้วไม่โห่สรอ้ายดิซิซีได้กอมมาลีเนี่ยบาอูตีไล่ได้อ้าอะขุคิมะ ပြားစရရောပြားစကိုလာကြည့်တယ်ပွဲတွေကိုလာကြည့်တဲ့လူမှလူ၁0ရောက်မှ၄ယောက်လောက်ကတရားရ गाय နှုံးမှ၄ယောက်ကတရားရ गाय နှုံးမှ၄ယောက်အကောင်လောက်ကတယောက်ထဲလာကြည့်တာပါလာဆိုတဲ့အဖြစ်ကိုသူရသွားတယ်ဟုတ်တယ်မလားအဲဆိုရင်ဒီဝက်သားအနေနဲ့သူပြောလို့ရရယ်ပေါ့နော်၄0ယောက်မှ၄ယောက်ကတယောက်ထဲစင်တင်ပြဖျင်မှုတွေကိုကြီးရှုတာကိုတွေ့ရှိရပါတယ်သိရှိရပါတယ်အဖြစ်ထွက်သွားပြီဆိုတော့ဒီပုံစံနဲ့ပြောရတာ နော်ကိုလေနောက်ပိုင်းအစရေးတဲ့ခါကျရင်ဒီလိုပုံစံမျိုးထည့်ရေးပင်ဝါကျအရင်းလေးကိုမြောက်တက်သွားပါတယ်စတန်ဒတ်ဖြစ်သွားပါဘောနော်အဲ့တော့10명중4명이혼자공연을관람하는것으로나타났다.냐면နော်ဒီနေရာမှာ는것으로ဖြစ်သွားတယ်ပထမ어자가나거스로냈동하တယ်ဟုတ်တယ်မလားပထမ어자자တော့ပထမ어자နဲ့두리야어자မှာ두 tense ကို동하다မလုပ်နော် tense ကကြာတော့ပထမဝါကျကနာနဲ့ तों ထားတယ်ဒုတိယဝါကျက present နဲ့ तों ထား present tense အနေနဲ့နွန်နဲ့ तों ထားတယ်အဲ့ဒါဘာကိုပြချင်လဲဆိုတော့လူတိုးလာတယ်ဆိုတဲ့ဟာကတိုးခဲ့တယ်တိုးလာတယ်ပေါ့နော်တိုးနေတယ်လို့ပြောတာမဟုတ်ဘူးတိုးခဲ့တယ်လူတွေတိုးသွားတယ်လို့ပြောစမ်းတာတိုးသွားလူကြီးတိုးသွားပြီလို့ပြောရင်ကျမတို့မြန်မာစကားမှာတွားနဲ့ပြောတာအဲ့ဒါကိုရီးယားမှာ v2 နဲ့ပြောတာဒုတိယဝါကျမှာကြာတော့၁၀ယောက်မှာ၄ယောက်ကကြီးကြတယ်ကြီးတယ်ဆိုတော့ ကြည့်ကြည့်နေတဲ့ပုံစံမျိုးလက်ရှိသူကပြောရှင်းတာကပြီးတော့အဲ့မှာလဲမျက်မှောက်ခေတ်ကာလလက်ရှိဆိုတဲ့စကားတွေရှင်းအောင်မရှိပါလိမ့်မယ်။ဒါကြောင့်မလို့ present tense အနေနဲ့သုံးထားတာ tense ကိုပြောင်းသုံးလို့ရတယ်เนาะ။အွန်နာကြီးပဲသုံးရမှာတော့မဟုတ်ဘူးနွန်လည်းသုံးလို့ရတယ်။နောက်တစ်ခုကကြတော့기름이유출되어기름이유출되다ဆို ற 거기름ကကြတော့ C ပေါ့เนาะ C ဆိုတာ C ကကြတော့ပင်လယ်မှာကြရတာ C သင်းမိုးတွေဘာတွေရှိချင်းရှိမှာပေါ့ဒါမှမဟုတ်ရင်ပင်လယ်မှာသူတို့ရေနံထုတ်ရင်လည်းထုတ်မှာပေါ့เนาะအဲ့ဒီ C တွေက YouTube data ဆိုတာကမောက်ဟိုဘလိုかဖိတ်ဆန်တာပေါက်ထွက်တာထွက်ကြတာပေါက်သွားတာအဲ့လိုမျိုးသတင်းပေါက်ကြားတယ်ဆိုရင်လည်း YouTube data နဲ့တုံးတယ်သတင်းပေါက်ကြားတယ် YouTube data နဲ့တုံးတယ်ခုနက C ပေါက်တယ်ဆိုတာကအာသူဒီမှာပြောခြင်းတာက 음데모안에씨빠우다왜ပြောတာဖြစ်မှာတော့မသိဘူးကျွန်မထင်တာဘောနောရေနံတွင်ကနေ씨빠우တာပြောတာတော့မဟုတ်လားဦးထင်တယ်။အဲ့တော့씨ရပေါ့ပြီးတော့바닷물바다소라ပင်လဲမလား바닷물ဆိုတော့ပင်လဲရေပင်လဲရေတော့ဖြစ်သွားလေဆိုတော့오염ညဉန်းသွားတယ်ပင်လဲရေညဉန်းသွားတယ်အဲ့ဒီညဉန်းသွားတာတွေကလည်းမနေမဟုတ်ဘူးတော်တော်ဆိုးဆိုးဖြစ်နေတာဖြစ်တဲ့တဲကြောင့်심각한것으로나타났다 စစရရာဂျီကိုဖြစ်နေတာကိုသိရှိရပါတယ်သိရှိရပါလို့ပြောချင်တာเนาะအဲ့တော့ဒီလိုဖြစ်ပါလိမ့်မယ်ကျွန်မထင်တာကတော့ဟိုမာဆိုရင်ဟိုကွန်တိန်နာတင်းဘောရှိမှာပေါ့စီတွေဦးတဲလာမှာစီတင်းတင်းဘောတွေပေါ့နော်အဲစီတင်းတင်းဘောကြီးကဟိုမုံတိုင်းကြောင့်မုံတိုင်းကြောင့် EDC တင်းဘောကြီးကໝောက်သွားတယ်ဆိုပါဆိုအိမ်မှာပါလာတဲ့တင်းဘောနဲ့အပြည့်ပါလာတဲ့မြားပြားလှဆိုတာတော့စီတွေကပင်လေရဲ့ရောသွားလိမ့်မယ် ပင်လေ <아 vanity> <1 S 2> းန <아기> ေရောသွားတယ်ဆိုရင်ပင်လေးရေးရညဉ့်ဉန်းသွားမှာပေါ့เนาะညဉ့်ဉန်းသွားတဲ့ဟာကနည်းနည်းပေါင်းမဟုတ်ပင်လေးရေးအပေါ်မှာဥမဆိုပါဆိုပင်လေးရေးပေါ်မှာလက်တလုံးစာလောက်စီတွေဝေးနေတာမျိုးမဟုတ်ပဲねပင်လေးရေးတော်တော်များများကိုဖုံးနှွှမ်းလိုက်ပြီးတော့ ng ားတွေတေးရလောက်အောင်ဖြစ်သွားတယ်ရေသူမတွေ bari တေးပြီးတော့တတ်လာတယ်ဆိုရင်ဒီလို वजह မျိုးဖြစ်သွားမှာပေါ့เนาะ기름이유출되어바닷물오염이심각하다심각한것으로나타났다소화빈탄နေတယ်ဆိုတာကို ติชียาบาได้ติชียาบาไอ้တော့နံပါတ်4ရဲ့ခေါင်းစဉ်ရဲ့သူပုံစံကဘာလဲဆိုတော့ तू อ่ะအဲ့လိုမျိုးสุสานติชิหมู่เลล่าจิชิหมู่샤ဖွေหมู่တခုခုရဲ့ result အနေနဲ့ยาလက်အနေနဲ့ဘာ우ตีလိုက်ရပါတယ်လို့ပြောချင်ရင်ကျမတို့ကนุนกอส रु นาทานัตတာอุนนากอส रु นาทานัตတာတော့သုံးလို့ရတယ်အဲ့နေရာမှာ tense ကအဆင်ပြေတယ်လို့လက်ရှိအကြောင်းပြောချင်တာလားလက်ရှိဖြစ်သွားပြီဆိုတာကိုပြောချင်တာလားဆိုတော့ပုံမှန်ဒီလိုကကျမတို့ကอุนนาတော့မဟုတ်นุนကိုသုံးပြရမှာပေါ့เนาะ အဲ Nicholas, life, okay, ့တော့အဖြေလိုသိရပါတယ်လို့ပြောချင်တဲ့ခါကျရင် onna kho suro natanat dao သုံးလို့ရတယ်။ចាំလားအဲ့တော့ဒီနေ့ကျမတို့သင်လိုက်တာ၄ခုရှိတယ်နン தே ကိုသင်နေနောက်တစ်ခုကကြတော့에따ရွမြန်나르ခွာကြတော့에따라အခုနံပါတ်၄ကကြတော့ kho suro natanat မှနン தே ကကြတော့ for two ဆိုရင် od nonde ကိုသုံးရတယ် future ဆိုရင် get nonde ကိုသုံးရတယ် quality verb ဆိုရင်တော့ onna the ကိုသုံးရတာပေါ့ နော်နောက်ပြီးတော့အဲတာတာနဲ့အဲတာရမြောင်းကကြတော့နောင်းနဲ့တွေ့တာဖြစ်တဲ့ကြောင်းဘာမှပုံစံပြောင်းပြီးစရာမလိုဘဲအတိုင်းသုံးလိုက်ရုံပဲ။နံပါတ်၄ကကြတော့သူကခောစရုနာသာနတ္တာဆိုတဲ့စကားရဲ့အရှိမှာဒဲအရာမဲအရာတွေကကြတော့ဝါကြရဲ့ဒီအသွားလာပုံမူဒီပြီးတော့ပြောင်းရေးလို့ရတယ်။အွန်းနာလည်းဖြစ်ကောင်းဖြစ်နိုင်တယ်။နန်းလည်းဖြစ်ကောင်းဖြစ်နိုင်တယ်။နော်။ဒါမှမဟုတ်ရင်ဥလလည်းဖြစ်ကောင်းဖြစ်နိုင်တယ်။ရှူချာလည်းဖြစ်နိုင်တာပေါ့။ ဒါကကိုရဲ့စူးစမ်းမှုရသိရှိလိုက်ရတဲ့အရာကဘလိုပဲဝါဖြစ်တော့မယ်လို့ပြောမှလားဖြစ်နေပြီလို့ပြောမှလားဖြစ်နေတယ်လို့ပြောမှလားဆိုတော့ဘုံမူတည်ပြီးတော့ကိုရဲ့စူးစမ်းမှုလေ့လာမှုရဲ့အဖြေကိုဘလိုသိလိုက်ရပါပြီဆိုတာကိုပြောချင်တဲ့ခါကျရင်ခောစရုနာသနတာနဲ့တွန်းပေးရမှာနော်